အကောင်းဆုံးနဲ့အမြန်ဆုံးဝေးပေးချိန်မှုစနစ်စီဗီဘန်တစ်ခုတည်းရင်သာရရှိနိုင်ပါသည်။ ဥရောပသမဂ္ဂ EU က Facebook နဲ့ Twitter လိုနည်းပညာကုမ္ပဏီကြီးတွေရဲ့တကူအော်စာကိုထိန်းချုပ်ဖို့နဲ့ရင်းတူတွေပြန့်ပွားမှုကိုနှိမ်နင်းနိုင်ဖို့အတွက်ကမ္ဘာနိုင်ငံအသီးသီးကခေါင်းဆောင်တွေကိုတောင်းဆိုလိုက်ပြီးအားလုံးသဘောတူတဲ့ဥပဒေပြဋ္ဌာန်းချက်တွေချမှတ်ဖို့ပြောလိုက်ပါတယ်။ဒါဘို့စ်မှာကျင်းပတဲ့ကမ္ဘာစီးပွားရေးဖိုရမ်မှာဥရောပကုမ္ပဏီရဲ့ဥက္ကဋ္ဌအာဆူလာဘွန်ဒါလီယန်က အမေရိကန်ကွန်ဂရက်လွှတ်တော်ကိုအစွန်းရောက်လက်ရာစုဘူးတောင်းကျန်းသူတွေဇန်နဝါရီ6ရက်နေ့ကဝင်ရောက်စီးနင်းခဲ့မှုဟာ Social media ရဲ့ အနေအထား ကျမတို့ရဲ့ democracy ကို ချိန်ဆောင်နေပြီ ဆိုတာ အခု forum မှာလည်း ဆွေးနွေးခဲ့ကြပါတယ် Facebook, Twitter လို့ social media platform တွေကို ဥပဒေတွေနဲ့ စီးနှောင်ပြီး ထိန်းချုပ်ဖို့အတွက် American သမ္မတ Joe Biden နဲ့အတူ ဥရောပ သမ္မတ 28 နိုင်ငံက ဥပဒေ ပြဋ္ဌာန်းနိုင်ဖို့ ပူးပေါင်းရေး တောင်းဆိုခဲ့ပါတယ် လူတွေရဲ့ လွတ်လပ်စွာ ပြောဆိုခွင့် အပေါ်လဲ ဒီ company တွေက သူတို့ စိတ်ကြိုက် ပြုမူနေတဲ့ အပေါ်လဲ ထောက်ပြခဲ့ပါတယ် No matter how tempting it may have been for Twitter to switch off President Trump's account. Donald Trump's Twitter account ကို ရာသပ်ပံ ပိတ်လိုက်တာက ပြဿနာ မရှိ ပေမယ့် လူတွေရဲ့ လွတ်လပ်စွာ ပြောဆိုမှုတွေကို ကုမ္ပဏီတွေက ပဲ သတ်မှတ်နေရေး ဆိုတာ မဖြစ်သင့်ပါဘူး ဒီ ပြဿနာ အတွက် ဥပဒေ ကြောင်း ဆိုင်ရာ မူပေါင်းတွေ ချမှတ်ဖို့ အချိန် ရောက်နေပါပြီ ကိုဗစ် ကာကွယ်ဆေး AstraZeneca အနေနဲ့ ဆေးဝါး ထုတ်လုပ်ရေးမှာ ပေးထားတဲ့ သဘောတူညီချက်တွေနဲ့ အညီ လှုပ်ဆောင်ဖို့ သူမက တိုက်တွန်းလိုက်ပြီး EU အနေနဲ့ ဘီလီယံ ပေါင်း များစွာ ရင်းနှီး မြှုပ်နှံ ထားတာဟာ အများကောင်းကျိုးအတွက်ပါလို့မှတ်ချက်ပေးခဲ့ပါတယ်။ဒါဟာကိုဗစ်ကာကွယ်ဆေးထုတ်လုပ်ရေးမှာနှောင့်နှေးကျန်းကျန်မှုတွေရှိခဲ့တဲ့အပေါ်သတိပေးလိုက်တာလည်းဖြစ်ပါတယ်။